ဝိဇာထုတ်ခေါင်ရကန်းစင်တောင်ဆရာတော်ဘုရားကြီးရဲ့ဘဝအကြောင်းပြောခြင်းပါလေရကန်းစင်တောင်ဆရာတော်ဘုရားကြီးကိုတက္ကရ1002ခုနှစ်တပေါင်းလဆန်း9ရက်တနင်္ဂနွေနေ့မှာအဘဦးရကျော်အမိတောင်ငွေနှင်းတို့မှနောက်အခါရကန်းစင်တောင်ဆရာတော်ဦးဩဘာသာအမိတွင်လာမဲ့တားကောင်းရတနာကိုရှေးစင်ကူးမျိုးနဲ့ပါဝင်မွေပုံကံကျေးရွာမှာဖွားမြင်ပါလေငယ်နေမယ်ကမောင်ကုန်းနဲ့မောင်ကုန်းမှာမလှဝင်အမိရှိတဲ့နှမငယ်တူလည်းရှိပါလေပညာဉာဏ်ကြီးမားတဲ့မောင်ကုံမောင်ကုံကျောင်းသားရွယ်ရောက်တဲ့အခါရှမ်းမြောင်ယူဆရာတော်ထံမှာအနံ့ပြီးမင်္ဂလာတုပ်အတွင်းအောင်ခြင်းအပြင်းအောင်ခြင်းနမကာရလောကနီတီတရာချမ်းတကြိုချမ်းတို့ကိုကျောင်းသားဘွားကပင်တက်မြောက်လာပါတယ်ရှမ်းမြောင်ယူဆရာတော်မှာကျောင်းသားလေးမောင်ကုံကိုရှင်သာမဏေပြုပေးရာဘွဲအမိမှာရှင်ဩဘာသာဖြစ်ပါတယ်ရှင်ဩဘာသာဟာငယ်ရွယ်စဉ်ဘွားကပါရမီအထုံးပါလာကြောင်းပေရင်စေအင်းအိုင်ခလက်ဂါရမနီယာလောကီကျန်တွေကိုသင်ကြားပါတယ်ရှင်သာမဏေဘုရားမှာယဟန်ပြုတဲ့အခါအရှင်ဩဘာသာဟာလောကီအတက်ထွက်ရလံကိုဝါသနာကြီးလှလို့ဝိဇ္ဇာပညာ၄ပါးမှာစေတက်နဲ့အင်းတက်ကိုနေညာမပြတ်လုံလရိယစိုက်ထုတ်စူးစမ်းလိုက်ရာတက်ဂရိတ်1258တပေါင်းလာစံ၈ရက်နေ့ညနေ9နာရီချိန်မှာမြက်ကမ်းမြင့်တောင်ထက်အလောင်းစီသူမင်းကြီးတီထားကိုကွယ်တဲ့စီရီတော်မြတ်အရှိတောင်ထောင်ကျယ်ပြန့်တဲ့ကြောက်ဖြာထံမှာဝိဇ္ဇတို့ထွက်ရပေါင်းလမ်းကိုပြီးစီအောင်မြင်ခဲ့ပါတယ်။ရတနာတိုက်ကိုလုံးနဲ့ရကန်းကိုစဉ်ဆရာတော်ဦးဩဘာသာဟာထွက်ရလမ်းအောင်မြင်ပြီးတဲ့အခါအလောင်းစီသူမင်းကြီးတီထားရာစီရီတော်ရဲ့အောက်မှာရတနာလှိုင်ကူတော်ကြီးကိုမြင်တွေ့ရတယ်။ဒီလှိုင်ကူတွင်သိတ္တိတကိုနဲ့ဝင်ရောက်တော်မူရာရတနာတိုက်ကိုလုံးနဲ့ရကန်းစင်ကိုစဉ်တွေ့ရတယ်။ဒီရကန်းစင်မှာအမျိုးသမီးများသင်ခန်းရပ်နေကြတယ်။ရကန်းစင်မှာခြေတွေရှုပ်ထွေးနေတာတွေ့တော့တိတ်တိတ်တကိုနဲ့ရှင်းပြလိုက်ရအားလုံးရှင်းလင်းသွားပါတော့တယ်။ရကန်းရပ်နေတဲ့အမျိုးသမီးတွေဟာနောင်ပွင့်တော်မူမဲ့အရိမီတရာဖျားရှင်ကိုစောင့်မျှော်လှူဒန်းဖို့အသင့်ပြင်နေကြတယ်။ဒီရကန်းကိုစဉ်ရှိကြောင်းဘလို့သိနိုင်တယ်လို့အမျိုးသမီးလေးတွေကမေးကြည့်တော့ဆရာတော်ဘုရားတပဆောင်မုံလဆန်းရှိရဲ့ညသကောင်ရဲ့အချင်းကြလျင်ကြားရပါလိမ့်မယ်လို့အမျိုးသမီးတွေကပြန်လဲလျှောက်ထားတယ်။ညသကောင်ချင်းကြရင်ကံကြီးသူတွေဟာရကန်းခက်တံကိုကြားကြရတယ်ဆိုပါလေ။ကိုနှဝင်းကြည်တဲ့တောင်ဆရာတော်ဦးဩဘာသာဟာအင်းဝိဇ္ဇာဖြင့်တဖကန်းပေါ့မြောက်ထွက်ရပေါက်ခဲ့တဲ့ပုံကိုထူကြည့်ပါ။ဆရာတော်ပေါ့မြောက်ခဲ့တဲ့တောင်တော်ဟာတရစ်ကြီးနှဝင်းကြည်ပါပေါင်းလိုက်ရင်ကိုနှဝင်ရပါတယ်ရှေးခါကတောင်ကိုတန်ဖြော့ခေါင်းထံမှာရှိတာကြောင့်တန်ဖြော့တောင်လို့ခေါ်ပါတယ်ဆရာတော်ဦးဩဘာသာဟာရကန်းကိုစဉ်မြင်တွေ့ရတဲ့တောင်ကိုရကန်းစင်တောင်လို့အမည်တညာမှတ်ပြုပါတယ်တနည်းအားဖြင့်ဒီတောင်တော်ဟာညံမျက်စိအလင်းရမဲ့သူတို့လာရောက်အားထုတ်ပေါ့မြော့အောင်မြင်ရာအမြင်ဉာဏ်ရတာကြောင့်မြက်ကန်းမြင့်တောင်ဆိုပြီးလဲတွင်ပါတယ်ဆရာတော်ဦးဩဘာသာဟာမဟာကဏ္ဍဤပညာတွေကိုလှည့်လည်ပြီးသာသနာပြုစေခဲ့ရာမြမပြည်အနှံ့ပြားကြွားရောက်တော်မူခဲ့ပါတယ်။ဆရာတော်ရောက်ခဲ့တဲ့မြို့တွေဟာစင်ကူးမန္တလေးပရောင်ပြည်တောင်ကိုပြမနာရန်ကုန်ဘကိုးဟင်္ဒရာကျိုက်လက်ဖျားပုံဘူးကလေးအစရှိတဲ့မြို့တွေမှာခုနှစ်ရက်သားသမီးတို့လောကီစီစဉ်ဥစ္စာတိုးပွားပြီးလိုရာခီးပေါ့မြောက်အောင်ချီးမြှင့်တော်မူပါတယ်။ဆရာတော်ဦးဩဘာသာဟာလောကီထွေအပေါက်လန်းအောင်မြင်ပြီးနောက်နေရဒေသနဲ့ခီးဆန့်သွားလာနေတယ်ပါလေမြင်းသူတိုင်းကအင်းပေါက်လို့ယူသွားတယ်လို့ထင်ကြပါတယ်တခါတခါရီတယ်တခါတခါငိုတယ်အဲ့ဒီလိုပဲနေသွားပါတယ်ခေါင်းပေါ်မှာလည်းသမင်ကအရှိညစ်ပတ်နေတဲ့သင်္ကန်းကအယောင်မရှိတော့ပဲဖြူမွဲပြားလို့ဘသူကမှအကြည်ညိုလေးစားမှန်းလည်းမသိအထင်မြင်သာသိနေပါတယ်တနေ့လက်ပံစင်ရွာကိုသင်္ကန်းကိုယူကာယာနဲ့ဘိုးဘန်းအိမ်ကိုဝင်တော့ဘိုးဘန်းကဆဲဆိုချိန်မှရိုက်ပုတ်ပါလေဘောဘာသာကအပြုံးမပြတ်မင်းငေါ့ကိုရိုက်တာဘာမှမဖြစ်ဘူးဘိုးဘန်းရဲ့မင်းငေါ့အလွန်တနာတယ်လို့သီးခံပြီးပြန်ခဲ့ပါတယ်မကြမီဘိုးဘန်းတို့မိသားစုဟာနလန့်မထူနိုင်အောင်စီးပွားပြက်ရှာသွားပါတယ်တခါလဲဘောဘာသာဟာရကန်းစင်တောင်ချိန်မှဝိဇ္ဇာအပေါင်းတို့ဓပ်ပနဲ့ကြာရကြောက်တုံးတုံးပေါ်မှာဇေဒီငယ်တစုတီးပြီးထီလေးမှုတရားအားထုတ်ပါတယ်ကပိယဒကာမြမှာရေနွေးတီကရင်ရွှေတကုံဖျားမှုရန်ဒုက္ခအဖတ်ဆိုပြီးမျက်စိမိတ်ခိုင်ပါလေကပိယတကာမြလည်းဒါနဲ့ဆရာတော်ခေါကိုဖတ်လိုက်ပါလေမျက်စိမိတ်လိုက်တော့ရန်ကုန်မြို့မှာရှိတဲ့ရွှေတကုံစေတီတော်ရင်ပြင်ပေါ်ရောက်သွားပါလေဖျားဖူးပြီးပြန်ကြမယ်လို့ပြောတဲ့အခါဒုက္ခကိုပဲဖတ်ခိုင်ပါလေ
Nhất sĩ phụ này đó, đáp bóng gì đi tí đến nhà mà bình dạo này mà lấy, đáp gà mẹ hả dê nguy tế à mì thô khai à, ạ bình mà dê nguy rộng xuống này bà bì. Xuyên gông phía phụ mẹ khai mì, là gông phía yếm mẹ tà đánh đáp bóng gì đi lì à bình lệ tí thả bà lấy, khu phụ tùy à để đáp bóng gì đi hả, chắc gắn xin nào xe à rõ ưu ở bà thay đáp bánh nà xe đi ô, chắc gắn xin nào tù đi à xe à rõ ưu kì lì à nà gà bình ngông vi tí thả đề lô xu bà lấy. Đáp bóng gì đi mà bố bà ta nê xin bó, nê khá lê chá xin dê gô khá yu bà lê. Lê bà xin ưu mô hà, sạch thêm mẹ chê mẹ lê phiên nê bà lê. Nê ráng đi gô rô dê là khá tê, ngá lê mà lê dê mẹ yá, sạch gà tô nê dê mẹ phiên bà lê. Bố bà ta lê dê ưu lì lạ kà kà nà rô ưu mô gà, gô rô lạ thê gà bà lê lô tà mẹ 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 rô ưu bà ta gà ưu rô bà quá. Ưu rô rô dô đô nê chạy tê tà bì chạy nê bà lê. Ô lì hà quê thoa bà lê. Bố bà ta ưu mông ngô chì bì. Ô quê rò, sạc hàn bia đà bò quà lùn nông mà thô bìo lại bà lê. Ưu mông lê lì nì gà xà bì, ô quê sạc hàn bia bò yào tòa bà lê. Bố bà ta hà khí à mì à ịnh nì gò tòa yào lì xì đê, sông gò lê chông tù lù phong bì đê. Xuê gò nà yào mà tù nè dì nì đê ịnh mà sông phong bì tòa yà à lì ịnh hà ngà lì lò bì. Ngà bì đê bò bì mè sàn xà hàn tù bà yê. Bố bà ta xuân phong là bì ạ, lì khó yà, ạ lì ịnh ngà lù đì gà mà á ra chào bố bà ta gà. Nên ôm á lê nì ngà xì lì thù lè lù bìa rò lì hà bố bà ta xì tê đê xài lạ rè xù bà rì. Bố bà ta xuân phong bì nì dìn xà xà chong bìa rò. Ê, nên ôm ngà bì nè lè mì là. Xà lù chìn, ịn xì bọc lì tì thà lè lù bìa bì bìa nò bà rì. Nó tì nì mà rò xà lè khu nà xì ịn xì mà bò là bì. Ngà bì nè sàn lè bà rè lù bìa bì ịnh nè wùn là rò ịnh xì mà tìm bọc thè gò sàn chà tò ọng sàn nì thè tò rè rè. Đà bìa bù ọ bà ta hà tò yò bìa chì yò mà bù tì sò tù nè rè lòng yì nì bà rè. Tì nì bù tì yì ngà gù yì nè dà lè nè lì bù lù bìa rò bù tì gà bìa sài bù xì tì rè mà à bù lù bìa bà rè. Bù ọ bà ta tìn lì bù khán rò bù tì lè lì bù à rà bà rè. Chà kàn sè nè yì nè dà hà lòng wì bà rè. Nhà sì mì mò wà lù bìa rò bù tì lè. Phía trên áp phía rồi mẹ xin mẹ mong lại bà lê. Mẹ xin bẹp hồi nọ, xin nè ta đi kinh hoa gồ giáo lê bà lê. Ở đây mà lê phía bố tế thamê xa nè giáo tì đó. Bố tế gồ nì mà xì đè xe gà lù đê gà thamê vay mà vô xa khai mà lê. Xe bò mà chì lê rò lù lê yào thamê xa nè bà lê. Bố tế lê thamê vô xa vi bẹn xe mà lê tàu vi nào lê. Thamê vay gì à phía khăn bẹo tòa bà lê. Bố tế ăn ổ nè đâu. Là bà gà mẹ bẹn bộ chê mì xì đò bù yò đi yò sao nà đi yò bè tông xù vi. Bố bà ta gà chất đàn huyê gồ bìa mà nhẹ bì ngá chất đàn gồ lê thê bì lê bà rì. Lê ngá chất gồ mà tâu nè lù mà lại bà rì. Chất đàn huyê hà tâu lại đàn bà bà là bà rì. Lì nì gà xà bì bố tê lê xì bà tè ị mà sàn đi xàn chà xì đi xàn chà nè. Bố tê gà mì mà yò tù mì lì bà. Tê sô mà chung yà gồ bìa ngò rà rò rì. Bố bà ta bố tê nào lại bì chì mèo bà tì rì. Mà xì nà xì bì kè bà rì. Tì mà xì nà xì gà lê ngùi rì bà rì xù bà rì. Bố bà ta hà, ta khá gà lè, ta gà mẹ sù tù gò khó bì. Xì nà ta đò đùn thân nè mùa sù bì khó dò bà rì. Đò dì đè mù chù lù ịch dò. Nhìn tà ngò chìng gòng gè mà, xùi mù rì yuà chà bà rì. Ta gà mẹ lè, thà gò chìng lù tông chìng tông khám yu mù yuà phì lù. Bố bà ta gò lè chào á dì dò mà gò yè bè dì đàn chìng mè ịch dò mè nè mù lè dò bà rì. Ở đi gà nè khí xà yà, sù khá nhàng gò yà mà, ta ngà rì ngà mẹ lù nhìn yu chà rò bố bà ta gà. Mà dì bì ngà yò rì khu khai mà rì, lì bò mà tên dì bì tì gà mẹ gò xì gà chè, tù gò rà lì xì bì ịnh nè bà bà rì. Mì nò nà dì lò mìu ngà mù bù zà nè, sù bì ịnh dà mà rì gò bìo bì bìa ngè bà rì. Nhà bè yào tì ịnh lò ngà rì bò tàn chà bì, tì ịnh lò mà dì bì mà ngà rì phì tò bà rì. Ở đi ịnh hà tò nè xà lò mìa thò đè rù chà bù bà rì. Tà khà mà lè bù ọ bà tà hà, tù yè mìu bìa ngà nài khì lè bà lì xì bà rì. Cô yên dì lâu lại dì tì lâu lại lùi chào nè nè lại mưu mưu bà bè tì đi bà bì hàn bò mà lùi chào nè lè rè lùi lè bìa chà bà rè. Dì hàn tông sà gò bà yà xì bà rè. Đà gà hèn dà rà yò mà tà bè rì bìa rà bà. Đà khà bù ọ bà dà hà lùi bò mà xì à gòm mì nè dì nè dà yò mà thèn xà bà rè. Xì à gòm hà yò gà vù dà nà dè rì hù tùy kè yà xì bè bì kù dà bì yà vù dà nà rì bìa kè mà rè. Bà dà gà lè nhì dì nhì bà bìa bì kù dà yò gà bìa bà rè. Dì nè dà yò mà nè rùn tì nhà mưu dù mì lì nè yò xì à gòm hà nà bì. Mẹ dì bái nà lù bà lù xì là đòn rò. Nè mẹ bái nà yè, mong dì bù nè thô rù bìa lại bà rè. Ê nhau rò ả lì đàn lù đò bìa nè bà rè. Xì à gòm hà tì dì bà bù gò chì lù lè lù mìa gà lì xà bì tà bè khèn chà bà rè. Xì à gòm xì bà tà bè rì tì yò yò nè bò. Xì à jì xì à jì xù bì tà bè rì gà bìu xù chà bà rè.
တနေ့ဆရာကွန်ဟာတပည့်တွေကိုအိယာပြင်ခိုင်းပါတယ်အိယာပြင်ပြီးအဲ့ဒီအိယာထက်မှာတက်ပြီးတလား၂လအိပ်ပါတော့တယ်မထပါဘူးအဲ့ဒီလိုအိနေပြီမလဲတပည့်တွေကဒီတိုင်းပဲကြည့်နေကြပါတယ်တလားကြာမှာဆရာကွန်အိယာကထရေမှုချွတ်ထမင်းစားပြီးငါအလူလုံးမယ်လို့ပြောပြီးမန်းနဲ့စောက်ဖို့နေရာရှင်းခိုင်းပါတယ်နေရာရှင်းပြီးမကြခင်လူတွေအသည်းသည်ရောက်လာပြီးမန်းနဲ့စောက်သူစောက်ချက်ပြုတ်သူချက်ပြုတ်လူလေးသေး
line ကို South Coast ောက်ခိုင်းပါတယ်အရက်လေးမျက်နှာမှာရှိတဲ့လူတွေသာမကရှမ်း69စော်ဘွားတွေလည်းရောက်လာပြီးလက်ဆောင်ပစ္စည်းတွေနဲ့အတူအလှလာပြီးကူကြပါတယ်အဲ့ဒီအလူကြီးက9လကြာတယ်တဲ့တပည့်တွေကတောင်သူလဲလို့ဖို့အချိန်တန်ပြီဖြစ်တာကြောင့်တောင်းပန်ကြပါတယ်ဆရာကွန်ဟာမန်နဲ့အလဲတိုင်းမှာမီးထွန်းပြီးနေတဲ့တပည့်ကိုမီးငိမ့်ခိုင်းလိုက်တော့လို့ဆိုတော့မီးငိမ့်လိုက်တော့ကောင်းကင်တစ်ခုလုံးမိုးမောင်ကြီးကြပြီးမိုးကြီးရွာချပါတယ်မိုးလည်းတိတ်ညအလင်းရောင်လည်းပေါ်လာရောအလူပွဲအသုံးဆောင်တွေဘာမှမရှိတော့ပါဘူးအကုန်သူ့နေရာသူရောက်သွားပါတယ်ဒီလိုထူးထူးဆန်းဆန်းအမကန်ဖြစ်ပျက်တွေကိုရကန်းစင်တော်ဆရာတော်ခေါ်ဆရာကွန်ကလှုပ်ပြဖို့ပါတယ်တနေ့ပေါ့ဆရာကွန်ဟာမန္တလေးရောက်ခိုက်ပေါ့ဥပိန်တရာကြီးဟာလူသူကင်းမဲ့လျက်ရှိပါတယ်အရှိလောကရမနေအောင်ကြီးဟာထွက်ပြူစွာလောကကိုအလှဆင်နေတယ်ယဟန်ဝူကြီးတပါညချေးသေးသင်္ကန်းအဆုပ်ပြင်းနဲ့ဥပိန်တထာကိုဥတီသွားနေပါတယ်သူ့ပခုံးပေါ်မှာအေယာမကြီးကျယ်တဲ့သင်္ကန်းထုတ်ကြီးကိုထန်ခါးနဲ့ငယ်ကိုင်းတာကလွယ်လို့ယဟန်ဝူကြီးဟာအရက်ရှိမျက်နှာပဲကိုမှမကြည့်ဥတီဝင်တယောက်ကိုရဆိုင်လေးပေါ်မှာဆန်ရှိဖြတ်လျှောက်သွားတဲ့ယဟန်ဝူကြီးကိုစိတ်ဝင်တစားဖြစ်နေတယ်ယဟန်ဝူကြီးကိုမြင်တွေ့လိုက်ကြတဲ့ကရှင်နေအရန်ခုံပြီးနောက်ကလိုက်လာတယ်ဒီယဟန်အိုကြီးကိုအင်ကိုပင့်ကျင်စိတ်တဖွားဖွားပြောလာတယ်။ယဟန်အိုကြီးကဥပိန္ဒနာအတက်ဥဒတရံမုံဟင်းကားကိုတောက်ရံထဲခိုင်းပါလေ။မုံဟင်းကားထက်တောင်ဘက်မျက်နှာမူပြီးစောင်းကြောင်ထိုင်တောက်နေပါလေ။ဥတင်ဝေဟာနောက်ကလိုက်ရင်ယဟန်အိုကြီးရဲ့ကြောဘက်မှာဥဒတရံကိုအကြော်ခြေပေးပါဆိုပြီးလက်ဟန်ပြပါလေ။ယဟန်အိုကြီးလည်းနောက်ကြောဘက်မှာပြောနေတဲ့အမူအရာကိုသိဟန်တူတဲ့လက်ကပြတဲ့အကြော်မထဲဖို့ဥတင်ဝေဟာထိုးခြားတဲ့ယဟန်အိုကြီးကိုစိတ်ဝင်စားလာတယ်။ရင်ခုံတော့ကတဒုတ်ဒုတ်နဲ့ယဟန်အိုကြီးမဟင်းကားစားပြီးအထအိမ်ကိုကြွပါလို့ပင့်ဖိတ်တော့ယဟန်အိုကြီးကမငြင်းမဲ့လိုက်တာလေအိမ်ရောက်တော့ယဟန်အိုကြီးကပါဇက်ကတဒုတ်ဒုတ်လျှောက်ပြောတယ်တခါတခါနားလဲပြီးတခါတခါနားမလဲတဲ့စကားလေးဥတင်ဝင်ဟာယဟန်ကြီးကိုစွန့်လုတ်ကြွေပြုစုရင်တင်းရင်တင်းနေရှိလာတယ်ယဟန်ကြီးမသိခင်ထမ်းလာတဲ့အထုပ်ကိုဖွင့်ကြည့်တော့အထဲမှာဟောင်းနှွှဲလျက်ရှိတဲ့ pay bright bar ဒီပါဥတင်ဝေဟာမိမိအိမ်မှာပင့်ပိတ်ထားတဲ့ယဟန်အိုကြီးမျက်နှာတော်ကိုဖြည်းဖြည်းမှတ်မိလာတယ်။လွန်ခဲ့တဲ့17နှစ်သားကြောင်းသားအရွယ်ကပေါ့။သူ17နှစ်သားအရွယ်လောက်ကပါ။မွေးရမြေမြစ်သားမြို့နယ်ညောင်ကျစ်ကျေးရွာကအဖိုးကြီးလက္ခဏာကျောင်းမှာနေခဲ့စဉ်ကတနေ့အဖျားတက်ပြီးနေပူစာလုံနေတဲ့ကြောင်းသားမောင်တင့်ဝေလေးကိုခေါင်းလာပုတ်ပြီးမင်းဒီနေ့ကစပြီးဘတော်မှမဖျားတော့ဘူးကွာတဲ့။အဲ့ဒီအဖိုးကပြောပါလေ။ဒီဟန်အိုကြီးအဲ့ဒီတုန်းကလည်းသူ့ဘာပဲမျက်နှာတော်ဟာအလွန်တူလှပါလေ။ဥတင်ဝင်ဟာလည်းအဲ့ဒီချိန်ကစပြီးဒီနေ့ထိလုံးဝမဖြားတော့ပါဘူး။ယဟန်အိုကြီးဟာဥတင်ဝင်အိမ်မှာ9ရက်ကြာသွားတယ်။သင်ငန်းတွေကစုပ်ပြတ်နေတယ်။အဲ့ဒီစုပ်ပြတ်နေတဲ့အနားတွေကိုစုချီထားတော့ဥတင်ဝင်စိတ်မကောင်းဘူးပေါ့။နောက်တစ်ခါကြွပါအောင်ဖျားလို့ပြေလျှောက်ထားပါလေ။ဒီနေ့မြမမင်းသင်ငန်းတိုင်းမှာသင်ငန်းတစ်စုံဝယ်ယူပြီးယဟန်အိုကြီးကြွာလာစောင့်နေတယ်ယဟန်အိုကြီးကြွာလာရင်သင်္ကန်းလူပိုးပြင်လိုက်တော့ယဟန်အိုကြီးမဟုတ်တော့ပြန်ဘူးဆရာကြီးကွန်ဖြစ်နေတယ်ဦးနှင့်ဝေကမထူးပါဘူးငါလူပိုးရည်ရွယ်ထားတာပဲဆရာကွန်ရှေ့မှာချလူတန်းလိုက်ပါတယ်ဆရာကွန်ကအေးမင်းကြိုက်တဲ့ဖုန်းကြီးလူလိုက်กว่าလို့သင်္ကန်းပြန်ပေးထားပါတယ်ဆရာကွန်ဟာဦးတင့်ဝေကိုတားတားနဲ့စကားပြောပါတယ်သူပြောတဲ့စကားတွေကဘယ်အချိန်ပြောပြောဘယ်တော့မှအမှန်မပြောတောပြောတောင်ပြောညတနေထိုးရင်ငါသားထဆံမှာသူပြောတဲ့စကားတခုသာမှန်ကန်တိကြပါလေဦးတင်ဝင်ဟာအရင်ဘွားကမိဘတော်ဆက်ဖို့တဲ့ဆရာကွန်ကိုမိမိအိမ်မှာရောက်နေစဉ်အနီးကပ်ပြုစုလုပ်ကြွေးလို့တယ်ဆရာကွန်ကလက်မခံမပြုစုရတဲ့ထူးခြားတဲ့အချက်တွေကိုလည်းအနီးကပ်တွေ့ရတယ်မြင်ရတယ်ဒီထူးခြားချက်တွေကိုတော့ဖွင့်ဟမပြောတာကြောင့်ဒီထည့်ပြောဖို့မသင့်ပါဘူးဒါပေမဲ့ဆရာကွန်ဟာတာမန်လူတွေနဲ့မတူတဲ့အချက်တခုမှာလက်စစ်ငါးစစ်စီရှိပါတယ်တညနေဆရာကွန်ကငါးသားလာစမ်းဆိုပြီးကြောကိုရိုက်ပြီးမင်းကဓာတ်တွေရှိတာကိုဆိုပြီးမမ်းမိပါတယ်ညနေထမင်းလဲဆိုင်ရောဦးတင့်ဝင်ကပါဇက်မအံပွားတွေပြုတ်ကြပါတယ်အဲ့ဒီနေ့ကစပြီးဦးတင့်ဝင်တယောက်အမိုက်ဆက်သိမ်းပါတော့တယ်